အဝဲအစားများကိုစစ်ဆေးသောဓာတုဗေဒဝန်ကအောက်ခံပေါင်းမီတွင်တုပ်ပိုးများတွေ့ရသည်ဟုအစီရင်ခံထားသည်ကိုတသိခံခါကြီးတွင်တွေ့ရှိရသည်။မောင်ရင်မောင်ကလကောင်းသည်အခန်းတွင်ရှိနေစဉ်အချင်းဖြစ်သည့်ညာကဦးကျင်ဟုတ်နှင့်လကောင်း၏ဇနီးဒေါ်ရင်တမီးကြီးမက်ကြီးဝင်းတို့အခန်းတွင်ဝင်လာကြသည်။ ဦးကျင်ဟုတ်ကမင်းငါသမီးကိုမတော်မတရားလုပ်တယ်မဟုတ်လားဟုဆွဆွဲသည်စားသည့်ဖြင့်ထွက်ဆိုကဆွဆွဲသည့်ပြမှုကိုလကောင်းကမကျူးလွန်ရာကြောင်းငင်းကွယ်သည်ဦးကျင်ဟုတ်နှင့်ရခင်ကရန်ညှိုးရှိ၍မတရားဆွဆွဲခြင်းဖြစ်သည်ဟုလဲဆိုသည်တို့ရတွင်ကိုကလာနှင့်ကိုထွန်းဝေတို့နှင့်ကရန်ညှိုးမရှိပါဟုပြောသည်။ အထူးရာဇဝတ်ယုံကမတ်တင်ဝင်းအားစစ်ဆေးသောအခါမတ်တင်ဝင်းသည်မူမမှန်မေးသည့်တို့ကိုကောင်းစွာမဖြေနိုင်ဆက်လက်မစစ်ဆေးဘဲရက်တန့်လိုက်ရသည်တရက်လိုတရက်ခန့်တို့တင်ပြကြသောတသက်အထောက်အထားအလုံးတို့ကိုခြုံကြည့်လျင်မောင်ရှင်မောင်သည်ဆွဆွဲသည့်ပြမှုကိုကျူးလွန်သည်ဟုအထူးရာဇဝတ်ယုံကတွေးရှိခဲ့ခြင်းသည် ခိုင်လုံမှန်ကန်သည်ဟုကျွန်ုပ်တို့ယူဆရပေမည်။တာမန်အားဖြင့်ဤပြမှုမျိုးကိုထင်ထင်ရှားရှားကျူးလွန်တတ်သည်မဟုတ်။တို့ရတွင်ယမှုတွင်မူကားညအချိန်ဦးကျင်ဟုတ်တို့မိသားစုလကောင်းတို့၏အခန်းတွင်မီးပိုပြင်ရ၌အာယုံဆိုင်နေသည်တို့ကိုအခွင့်ကောင်းယူ၍စိတ်ကောင်းစွာမခိုင်သောမတ်တင်ဝင်းကို မောင်ရင်မောင်ကဆွဲဆောင်ခေါ်ယူကကျူးလွန်ခဲ့ခြင်းသည်လောလောလတ်လတ်အထောက်အထားများရှိသဖြင့်ထင်ရှားနေသည်အခန်းတွင်မှမတ်တင်ဝင်းသည်အဝတ်အစားဖျို့ဖျဲနှင့်ငိုယိုထွက်လာခြင်းချက်ချင်းတိုင်တန်းခြင်းဦးကျင်ဟုတ်ကချက်ချင်းသွားရောက်၍ရဲစခန်းတွင်တိုင်ကျက်ဖွင့်ခြင်းမတ်တင်ဝင်း၏အဝတ်အစားများကိုတင်ဆက်၍ဓာတုဗေဒဌာနသို့ဆေးရန် အချိန်မနှောင်းဘဲပို့ခြင်းမတ်တင်ဝင်းအားစေးုံတို့တပါးတဲခေါ်၍စေးစေးရန်စီရင်ခြင်းစသည်တို့သည်အမှုတွင်ခိုင်ခန့်၍အဆက်မပြတ်သောအထောက်အထားများဖြစ်သည်ပြစ်ဒဏ်ကိုတတ်မှတ်ရ၌အထူးရာဇဝတ်ယုံကစိတ်မခိုင်ခန့်သူဖြစ်သည့်ကလေးငယ်မိန်းကလေးတဦးအား အနိုင်အထက်ပြုခြင်းသည်စိုးသွမ်းညဉ့်ဉန်သောပြစ်မှုဖြစ်သည်ဟုယူဆ၍ပြစ်မှုနှင့်ထိုက်တန်သောပြစ်ဒဏ်ကိုတတ်မှတ်ခဲ့ခြင်းဖြစ်သည်အထူးရာဇဝတ်ယုံ၏ဆုံးဖြတ်ချက်ပြစ်ဒဏ်တတ်မှတ်ချက်တို့သည်တရားဥပဒေနှင့်ကိုင်းညီမှန်ကန်သည်ဟုအတည်ပြုအဖွဲ့ကလည်းသဘောရရှိပြီးဖြစ်သည်အစိုးရရှိနေကြီးဦးလာသိန်းကတတ်တေအထောက်အထားများပြေဆုံးခိုင်လုံ၍ အမှုမှန်ဖြစ်ပါသည်ပြစ်ဒဏ်ကိုသာကျွန်ုပ်တို့ကစဉ်းစားလိုကစဉ်းစားရန်ဖြစ်ပါသည်ဟုတင်ပြသည်ပြစ်မှုထင်ရှားစီရင်ထားခြင်းသည်မှန်ကန်သည်ဟုကျွန်ုပ်တို့တွေးရှိသည်တတ်မှတ်ထားသောပြစ်ဒဏ်သည်လည်းပြစ်မှုနှင့်အချိုးကျသည်ဟုယူဆသောကြောင့်အယူခံကိုပါလက်လိုက်သည်